နေ့2022ခုနှစ်ဧပြီလ14ရက်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာဒါတကြံကာလနှစ်သစ်ကူးပြောင်းမဲ့ကာလမှာပေါ့နော်ထူးထူးခြားခြားပေါ့နော်အဲဒီလိုမျိုးတင်းနှန်းစင်ပွဲကျောင်းစင်ပွဲပေါ့နော်တင်းနှန်းစင်ပွဲဒီကြာကာလသူနာပြုနဲ့တာဖွာတင်နန်းအကြောင်းများကောင်းစီကနေပြီးတော့ကြီးမှုကျင်းပတဲ့တော်လန်ยีကာလဒီ lady head visitor ပေါ့နော်အမျိုးသမီးကျမ်းမာရေးဆရာမအပတ်စဉ်86ရက်တင်နန်းစင်အောင်လက်မှတ်ကြီးမြင့်တဲ့ပွဲမှာခုလိုမျိုးစကားပြောကြားဝင်ရတဲ့အတွက်မြူသားညီညွတ်ရေးအစိုးရရဲ့ကိုစားတက်ရောက်ခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ဝမ်းမြောက်မိပါတယ်ထူးလဲဂုဏ်ယူချီးကျူးတယ်လို့ကျွန်တော်အနေနဲ့တော့ပြောကြားလိုပါတယ်ဒီတင်နန်းဟာဒါကျွန်တော်တို့မြူသားညီညွတ်ရေးအစိုးရဒီတော်လန်ရေးကာလမှာဒါဒုတိယကတင်နန်းစင်နဲ့အောင်လက်မှတ်ရတဲ့ပွဲရတဲ့အခမ်းအနားတစ်ခုတင်နန်းတစ်ခုအောင်မြင်ရတဲ့သူတွေပဲလည်းဖြစ်ပါတယ်ဒီနေ့63ရောက်တော့တင်နန်းသူများကျွန်တော်တို့အောင်လက်မှတ်ရရှိတယ်လို့သိရှိရပါတယ်ဒါအတွက်ဒီတင်နန်းသူများအားလုံးကိုအထူးပဲဂုဏ်ယူပါတယ်ချီးကျူးပါတယ် congratulation လို့လည်းကျွန်တော်ပြောပါတယ်ဒီတင်နန်းသူများအပြင်ဒီတင်နန်းကိုအောင်အောင်မြင်မြင်ဖွင့်လှစ်ပြီးတော့သင်ကြားနိုင်အောင်စီစဉ်ဆောင်ရွက်ခဲ့ကြတဲ့ဦးစီးဦးဆောင်ပြုလုပ်ခဲ့ကြတဲ့ပညာရေးဝန်ကြီးဌာနကျန်းမာရေးဝန်ကြီးဌာနတာဝန်ရှိတဲ့ပုဂ္ဂိုလ်တွေရောပေါ့နော်ဇာယီဥက္ကမောင်လွင်ဦးဆောင်တဲ့နာယကအဖွဲ့တွေရောနောက်အထူးသဖြင့်တော့ဒီတင်နန်းကိုအစွမ်းကိုပေါ့နော်စွန့်လွတ်စွန့်စားပြီးတော့ခက်ခက်ခဲခဲကြားတဲ့ကနေပြီးတော့တော်လန်ရေးရဲ့အချိန်ကာလမှာအလုံးအနေရည်တွေကြားကနေခက်ခဲတွေကြားကနေပြီးတော့ဖွင့်လှစ်နိုင်အောင်ကြိုးစားခဲ့ကြတဲ့ဒီတင်နန်းကြောင့်ကဦးဆောင်သူများတာဝန်ခံများဆရာကြီးဆရာမကြီးများဆရာဆရာမများတင်နန်းသူများတင်နန်းသားများအားလုံးပေါ့လေဒီ technically ပါဝင်ခဲ့ကြတဲ့သူတွေရောပံ့ပိုးခဲ့ကြတဲ့သူတွေရောနောက်အထူးသဖြင့်ပြည်တွင်းပြည်ပနော်ဒီမှာအပြည်ပနေပြီးတော့ပါဝင်ပြီးတော့သင်ကြားပေးခဲ့ရတဲ့သူတွေဆရာဒေါက်တာကျော်စန်းလွင်တို့လူဆရာတွေရောပေါ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီတော်လန်ရေးကာလပြည်သူတွေရဲ့ကိုစားဆိုဒီအမျိုးသားညီညွတ်ရေးဆိုရရဲ့ကိုစားတိုင်းရင်းသားအဖွဲ့အစည်းတွေရဲ့ကိုစားဒီတော်လန်ရေးပါဝင်နေတဲ့တော်လန်ရေးမှာပါဝင်နေတဲ့သူတွေရဲ့ကိုစားအထူးပဲကျေးဇူးတင်ကြောင်းလည်းပြောကြလိုပါတယ်ဒီနေ့ဒီအချိန်ခါမှာတကယ်ကိုလိုအပ်နေတဲ့ကျန်းမာရေးစောင့်ရှောက်မှုပေါ့နော်ကျွန်တော်တို့အကြောင်းမျိုးမျိုးကြောင့်နောက်ကျနေတဲ့အချိန်မှာမှဒီကိုဗစ်နဲ့ဒီလိုမျိုးအာဏာသိမ်းမှုဖြစ်ပြီးကျွန်တော်တို့နိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုဟာအတော့ကိုစိုးရိမ်ရတဲ့အနေအထားဖြစ်နေချိန်မှာအခုလိုမျိုးသင်တန်းဆင်းလာတဲ့သူတွေအခုလိုမျိုးတက်မြောက်လာတဲ့သူတွေဒီလူလူအတွက်တော့အင်အားတစ်ခုဖြစ်ပါတယ်ဒါဟာသူတို့ရဲ့အသက်တွေကိုကယ်တင်နိုင်မယ့်သူတို့ရဲ့ဒုက္ခတွေခံစားမှုတွေယောဂတွေအသက်တွေကိုကယ်တင်နိုင်မဲ့အခွင့်အရေးတစ်ခုအောင်မြင်မှုတစ်ခုဖြစ်တယ်လို့ကျွန်တော်အနေနဲ့တော့ပြောကြလိုပါတယ်ဒီလိုအချိန်မှာဒီဒေါ်လာရေးကာလအတွင်းမှာနေရာအနှံ့အပြားမှာကျွန်တော်တို့ဒေါ်လာရေးရလဲအချိန်အဟုန်နဲ့ပြောင်းလဲနေတာဖြစ်ပါတယ်အလုံးလဲဒီမှာဖြစ်ပါတယ်ဒေါ်လာရေးကိုကျွန်တော်တို့ဒီ2021ຫນွေဥဒေါ်လာရေးကိုကျွန်တော်တို့ငြင်းချမ်းစွာနဲ့ဆန္ဒပြခြင်းဒီလို CDM ဆရာတွေဆရာမတွေပေါ့နော်ဒီထဲမှာလည်းအားလုံးက CDM တွေ
ကျောင်းသားတွေကလည်း CDM နေကျောင်းသူတွေ CDM နေဆရာဆရာမ CDM နေတော့ဥဆောင်သူ CDM နေနဲ့ကျွန်တော်တို့ငြင်းချမ်းစွာဆန္ဒပေါ်ထုတ်ခြင်းငါနေပြီးမရတဲ့အတွက်ကျွန်တော်တို့တွေခုခံတော်လှန်စစ်ကိုသွားခဲ့ရတာခုခံတော်လှန်စစ်ကိုသွားရတာနေခုချိန်မှာကျွန်တော်တို့ဟာပြည်သူခုခံစစ်ကနေပြီးပြည်သူထိုးစစ်ပြည်သူတိုက်စစ်ကိုပြောင်းတော်မှာဖြစ်ပါတယ်ပြောင်းနေတဲ့အချိန်ဖြစ်ပါတယ်ဒီအချိန်မှာကျွန်တော်တို့တွေကျမ်းမာရေးစောင့်ရှောက်မှုတွေပြည်သူတွေကိုပေးဖို့လိုတယ်လို့ကျွန်တော်တို့ခုခံတော်လှန်စစ်ဆင်နွှဲနေတဲ့သူတွေတော့ထိုးစစ်ပြောင်းနေတဲ့သူတွေကိုလည်းပဲကျွန်တော်တို့တွေအစွမ်းကိုပါဝင်ပြီးတော့ကျွန်တော်တို့ကျမ်းမာရေးစောင့်ရှောက်မှုတွေပေးရမယ်အချိန်ကာဖြစ်ပါတယ်တကယ်ကိုနေရာအနှံ့မှာကျွန်တော်တို့ဒီနေ့တော်လှန်ရေးကတိုင်းပြည်နေရာအနှံ့ကတော်လှန်ကြတာဖြစ်ပါတယ်တိုင်းရင်းသားညီကိုအားလုံးကလက်တွဲပြီးမြန်မာပြည်တနံတလျားအရှိအနောက်တောင်မြောက်အလဲအားလုံးမြို့တွင်မြို့ပြင်ကြီးလက်ဒေသပါမကြံကျွန်တော်တို့တွေဒေါ်လာ6ဆင်နွှဲနေတဲ့အချိန်ဖြစ်တဲ့အတွက်ကျမ်းမာရေးစောင့်ရှောက်မှုအရေးပေါ်ကျမ်းမာရေးစောင့်ရှောက်မှုတွေဟာနေရာတိုင်းမှာလိုအပ်နေတာဖြစ်ပါတယ်အဲ့ဒီလိုအပ်နေတဲ့နေရာတိုင်းကွက်လက်တွေကိုကျွန်တော်တို့တွေဖြည့်ဆည်းပြီးဒီနေ့ဒေါ်လာရေးရဲ့ကျမ်းမာရေးစောင့်ရှောက်မှုကိုအစွမ်းကုန်ကျွန်တော်တို့တွေပါဝင်ပြီးတော့ဆောင်ရွက်ကြရမှာဖြစ်ပါတယ်မလိုတဲ့နေရာလို့မရှိပါဘူးဒါကြောင့်အဲ့ဒီနေရာတွေမှာအခုဒီကတင်နန်းဆင်းလာတဲ့အမျိုးသမီးကျန်းမာရေးဆရာမကြီးများ Lady Health Visitor အများရဲ့အားဒီကျွန်တော်တို့တော်လှန်ရေးအောင်မြင်ခြင်းအားပဲဖြစ်ပါတယ်ဒါကြောင့်ဒီနေ့ဒီတင်နန်းဆင်းပွဲဟာကျွန်တော်တို့တော်လှန်ရေးအတွက်အင်အားဖြစ်စေတယ်လို့ဒီဆရာမကြီးများရဲ့အားနဲ့တော်လှန်ရေးအပြီးမှလည်းပဲတိုင်းပြည်ရဲ့ကျန်းမာရေးစောင့်ရှောက်မှုကိုပြန်လဲထူထောင်ပြန့်မှန့်မြင့်တင်ရမှာလဲအထူးပဲအသုံးဝင်မှာဖြစ်ပါတယ်လို့ကျွန်တော်အနေနဲ့တော့ပြောကြားလိုပါတယ်ကျွန်တော်ပြည်သူရဲ့ကိုယ်စားအထူးပဲလဲဝမ်းမြောက်ဂုဏ်ယူနေတယ်ကျွန်တော်တို့ဝမ်းသာကြည်နူးမှုလည်းဖြစ်ရပါတယ်ဒီအချိန်ဒီအခါမှာဒီလိုမျိုးအခက်အခဲတွေကြားကအားလုံးဘာမှဒီအပေါ်ကနေပြီးတော့ခံစားမှုခံစားဆန်စားရမှာမဟုတ်ပဲပေးဆက်ပြီးတော့စွန့်လွတ်စွန့်စားပေးဆက်ပြီးတော့ဒီတင်နန်းကိုတက်တယ်စွန့်လွတ်စွန့်စားပေးဆက်ပြီးတော့ဒီပြည်သူရဲ့ကျန်းမာရေးစောင့်ရှောက်မှုကိုပေးနေတယ်အဲဒီလိုမျိုးစွန့်လွတ်စွန့်စားပေးဆက်ပြီးတော့ဒေါ်လာရေးမှာပါဝင်ပေးနေကြတဲ့အတွက်ကျွန်တော်တို့ဒေါ်လာရေးဒီနေ့ပြည်သူဒေါ်လာရေးဒီနေ့ຫນွေဦးဒေါ်လာရေးဟာမောက်ချမလွဲမသွေအောင်မြင်ရမှာဖြစ်ပါတယ်အခုချိန်မှာအားလုံးလည်းအဲတည်ပြီးသားဖြစ်မှာပါဒီနေ့ကြီးညာချက်တွေအများကြီးထွက်နေတယ်အထဲမှာလည်းပဲအခုချိန်မှာနိုင်ငံရဲ့40 45ရာခိုင်နှုန်းကိုကျွန်တော်တို့တွေထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်ဒါကိုနောက်တစ်ဆင့်တက်ရင်ကျွန်တော်တို့ဒီနိုင်ငံရဲ့နေရာအတော်များများကိုကျွန်တော်တို့ထိန်းချုပ်နိုင်တော့မှာဖြစ်ပါတယ်ဒါကြောင့်ဒီ2022မှာအပီးကျွန်တော်တို့ဒီနေ့ဒေါ်လာရေးကိုဆင်နွှဲတဲ့အချိန်မှာဒီနေ့သင်တန်းဆင်းတဲ့ဆရာဆရာမများရဲ့အင်အားနဲ့ကျွန်တော်တို့ဒေါ်လာရေးရဲ့အချိန်အဟုန်အင်အားကိုပုံမူရရှိနိုင်မှာဖြစ်တယ်ဆိုတဲ့အကြောင်းပြောကြရင်းနဲ့ဒီနေ့သင်တန်းဆင်းပွဲကိုကျွန်တော်ဂုဏ်ပြုလိုက်ပါတယ်အားလုံးကျန်းမာချမ်းသာကြပါစေဘေးပရာတွေကင်းဝေးကြပါစေအရေးတော်ပုံအဆုံးထိတိုက်ပြီးအောင်မြင်နိုင်ကြပါစေHit up on me.